အလုံးအလုံးမင်္ဂလာပါဗျာဖုန်မြကျော Facebook ပေးနေဖုန်မြကျော်ဗာမီဘလော့ YouTube Channel ကနေပြန်လေးကြိုဆိုလိုက်ပါတယ်ကျွန်တော်ခုလိုပြပေးခြင်းနဲ့ကြောင်းရည်ရတော့ Facebook Messenger မှာကိုလိုင်းသုံးနေရအောင်သူများတွေမသိအောင်မိစိမ်းလေးဖြောက်ထားတယ်မိလန်းလေးပဲဖြစ်ပါတယ်အဲဒါကြောင့်မလို့ရင်းလုံးနေနဲ့ Facebook တွေကိုအရှဲဝင်လိုက်ပါမယ်ပြီးရင်ညာဘက်တောင်းကမြင်းလေးသုံးချောင်းကိုရှင်းပါမယ်ဒီလိုစတင်လေးကိုထပ်ဝင်ပါမယ်ဒီလိုအပေါ်ကိုနည်းနည်းဆွဲတင်လိုက်ပါโอเคดิแอดดิสเดสวาเลียวตะแชร์ให้ไปเลยครับเนาะพี่เนาะดีบัวกล้องนี้โหไปไปเลยครับถ้าส่วนเนาะเจอรู้ Facebook มาไปอยู่ปีว่าไป Facebook มาปีว่าอยู่ส่วนเนาะเจอรู้ Messenger มาต้องไปอ่ะบ่เนาะอะแล้วเจอรู้ Messenger แล้วกูตั้วมั้ยမစင်ကြရေကိုရောက်ပြီဆိုရင်တော့ဒီကောင်းလေးလေးကိုတစ်ချက်ဝင်လိုက်ပါပြီးကျွန်တော်စတင်လေးကိုဝင်ပါမယ်ဒီနော်ဒီမှာကျွန်တော်အစိမ်းအောင်လေးနဲ့ active step ဆိုတာလေးကိုအဲ့ဒီကိုတစ်ချက်ဝင်လိုက်ပါဒီနော်အပေါ်ဆုံးကပွင့်နေတဲ့အပြာရောင်လေးကိုတစ်ချက်ပိတ်ပေးလိုက်ပါဟုတ်ကဲ့ဒါဆိုရင်တော့ကျွန်တော်တို့ကိုလိုင်းသုံးနေရအောင်သူများတွေမိစိမ်းပေါ်နေရအောင်သူများတွေမမြင်တော့ဘူးပေါ့နော်အားလုံးပဲအဆင်ပြေမျိုးလို့မျှော်လင့်ပါတယ်အားလုံးပဲအဆင်ပြေကြပါစေကြာဗီဒီယိုလေးကိုဆုံးမလေးကြည့်ကြည့်ပြီးတင်လဲအားလုံးကိုကျေးဇူးများကြီးတင်ပါတယ်